压了压了，这里这里那样，这么那的要那第五弯阿爹。这个平台你也用一下吧，这个这个这么那第五弯阿爹搞不搞？अरे शोध दीजा, अरे शोध ना बारे, अरे का शोध साबित दीजा मैं। वो ना बिया सौ बजे लाए ले।下吧下吧下回来吧喽。阿哥不会阿哥不会那反正不会。给欧巴的我也是这样吧。你的朋友来了，哦，不厉害。Hello， 哪里 ？Hello， 不厉害。来，把你那个，哎，把你那个先交交里边，把你先压边了。来，家里问，来家去嘛，不用讲，不用讲，你只能回来。Hello， 那边俺我妈要一牙膏给我哩，牙膏给我洗完嘛，那边，哎，后头边那个没乌蛋了吧？俺们我啊，包子包子来，这些乱没的了，包子边那哪个来没呢？包子吧嘞，包子俺们边多了，都来过啊，那乱没条了。哎，对么啦？都话太多太多
အဲ့လမ်းကြားမရောက်ဘူးကွာဒီဘက်ကဖုံးကြောင်းမှာအေးဖုံးကြောင်းနေမှာအေးအေးအဖုံးကြောင်းနေဝင်ကြလိုက်ဒါပါလားကိုန်းထုတ်ကဲ့ဦးနဲ့ရောက်ဆရာတန်းစားပါလားဆရာတန်းစားပါလားနော်เอ้ล่ะลามามล่ะเอ้เ37ကိုနေမင်းခန့်37ပါကိုဘုပ္ပကရိုက်တယ်啊你这嗯过不过帮爷爷吧这个啊这这个干嘛亲这个亲哪里搞不要的那几场没来呀？那什么鬼啊？我搬不来了，我 out 的，我搬设备高了，难铺。啊，这个都维修那边的。你要把你们的那外面都是啊Thank you.
ကျွန်တော်ဘယ်လိုမှသုံးမရဘူး။ကျွန်းနဲ့လည်းဆိုင်တယ်။ဆက်ပြီးထားပါတယ်။ရှင်ကိုရဲမြောက်ရေးကျေးဇူးပါဗျာ။အားကြောင့်ထင်တယ်ကြည့်တဲ့လူတွေတိုင်းတိုင်းနဲ့တက်လာ။ကျွန်တော်ကောင်းတယ်ဆိုအလောက်မရှိတော့ဘူးက only ရပါတယ်ကိုကြိုက်လို့တုံးလို့ရပါတယ်ကြိုက်တဲ့ခရူမှာကိုပါကို share တုံးလို့ရပါတယ်ကိုပြဿနာမရှိပါဘူးကိုညီကိုရအောင်ကြည့်ရရင်ကျင်းတတ်ပါတယ်ရပါတယ် credit မပေးလဲရပါတယ်ပေးလဲရပါတယ်ကိုဟုတ်စစ်အတကဟုတ်ဒီဘက်ကရှောင်းမှတုံးတော့ကပမာဘွေးကတော့တုံးဘက်ကနိုင်တာတုံးဘွေးကရှုပ်စားပဲနဲ့ဒီဘွေးကအိုပန်နိုင်အိုပန်အကုန်အိုပန်ပါဗျအိုပန်ဖွင့်ပေးထားတာပါကြော်ရဲတနိုင်လို့လည်းရတယ်။ဒါပြီမျက်ကိုလည်း0.7ရောက်သွားပါပြီ။ဒါပြီမင်းလက်မလား။ဟမ်ဟာလား။အေးကြော်ရဲမဖို့လား။ကြော်ရဲမဖို့လား။0.8ဖြစ်သွားပါပြီ။9 point ရောက်သွားပါပြီ ကုန်ဖွင့်ထားဟုတ်တယ်ကိုရဲမြောင်ရေဟိုအတစ်တော့လိုက်တော့အတစ်ကိုကုန်ဖွင့်ပေးတာပါတော့လိုက်တော့တကယ်လို့နဲ့တော့လိုက်တော့1 point ရောက်သွားပါပြီဗျာOh, my God.
ဟုတ်ပွန်ရောက်သွားပါပြီစကေးကြီးကရစကေးစကေးကြီးจะไล่โดนโหกว่าดิโอ้เล่นๆๆเล่นโหลเนี่ยยาพี่เซเว่นยาเท่นี่แหละลูกโอเคแต่จริงอ่ะน้องซ้องลงจะมาเลยตะพวยตะพวยเนี่ยปี้ออกมาได้อพวนตะพวยมาอัดได้หน่อยออกมาได้ชุบซาเป้ภูมิบ้าว่าไปมาတော့อัดได้ชုံน่ะကောင်းပါရဲ့။ကောင်းဝဲချက်လား။ရ။ဟုတ်ပါရမလားလေ။ဟော။ဘာမှကြိုးရ။တောက်ဘာမှကြိုးရ။